အဲ့တော့ပထမဆုံးစဆယ်မယ်ဆိုရင်တော့နောက်ချက်ပတန်လေးစပြီးတော့ဆွဲပေးပါမယ်။အဲ့တော့ပထမဆုံးစဆယ်မယ်ဆိုရင်ကုံမခါကိုဆက်ရှင်လမအစာသင်ပေးမယ်။ပခုံးမြင့်ကိုခွန်နယ်လမအောက်ကိုတုံညာတတမချောင်းလက်ပေးမောက်တီအပေါ်တုံးလမအောက်တီတတမလေးအထင်းနှစ်တတမလေးပြီးသူ့ရဲ့တုံးလမနဲ့ဆက်မယ်60ဝန်းနာနဲ့ဆက်မယ်။ကုံမခါကိုတဝက်ဝက်မယ်။တတဝက်ကနေပြီးတော့မှအရှင်ကိုအဆက်ချမယ်။မြင့်မတ
အောင်ဆုံးမကနေပြီးတော့ရင်မြင်စေမယ်၊နောက်ရင်ကျင်းမြင်စေမယ်၊ခြားစိတ်ကနေမြင့်မတ်တဲတဲထောင်းမယ်။နောက်ရင်ကျေဥခွန်နယ်လမ၊ရင်စေလမ၊ခြားရှင်လမ၊နောက်ရင်ကျင်းနဲ့ရင်မြင်နဲ့ကိုပေးကွင်းနဲ့စမ်းမယ်။ခါနေရကနေပြီးတော့မှခါဖြေကိုလမ၊ရင်နဲ့ခါနဲ့ကိုစပ်ပေးမယ်။ရင်ကွာမှတ်မယ်၊တလမစင်မယ်။တလမစင်နဲ့နေရာကနေမြင်ဖြောင်းစေမယ်။ခါနေရကနေပယ်လေးစိတ်၊ညာလေးစိတ်
ပြီးတော့ဒီအောင်ကွက်ထွက်မှာဖြစ်တဲ့အတွက်ခါနေရာကနေပယ်လီစေးညာလီစေးသူဒီအောင်ကွက်ထွက်မှာဖြစ်တဲ့အတွက်ခါနေရာကနေမှတလမ်းမှရှိပေးထားမယ်ပြီးနိုးတောက်တလမ်းမှတောက်အစာသွင်းပေးထားမယ်ပခုံးနေရာကနေနှလမ်းမှဝင်ပြီးတော့လက်ပင်ပါကိုရှင့်ကျဲတိဖြတ်ချပေးထားမယ်အပြီးပြီးဆိုရင်သူကဖြတ်ချမယ်ဆိုရင်သူ့ရဲ့တောက်ထိန်နဲ့ ဆိုမှာဒီပိုင်းနဲ့ကိုဖြတ်ချမယ်။အဲဆိုရင်အပိုင်းတင်ပိုင်းနဲ့ရပါမယ်။ဟုတ်ပြီနော်။အပီပီဆိုရင်သူ့ရဲ့အရှိမပတ်တန်အရှိမဒီမှာပိတ်စားအလိန်လေးရှိရဲ။ဒါကကြတော့အမလို့ဒီအလိန်ကိုယူမယ်ဆိုရင်အဆွေစားယူမယ်ပတ်တန်မှာကြတော့အမလို့ကဆွဲပြလို့မရဘူး။သူ့ကိုတကယ်ဒီဒရပ်ပင်ကိုထပ်မယ်ဆိုမှတော့ဘာလို့လဲဆိုတော့အုံကွက်တွေထည့်တဲ့ရှေ့ကျန်းတစ်ထည်လုံးပြီးပြီးဆိုရင်အမ
quit later, Kalima lame me doma, bidoma aboa, drabbing an old chow young lay tura. Hobina, and a deep lane yellow lily, but your mamma told I obey any detail on Bima, your mamma toma, and a lagap of Manda Palme.